မင်္ဂလာပါဒီနေ့ပြောချင်တဲ့သင်ခန်းစာကတော့အိမ်ပြန်တယ်လို့ပြောတဲ့အခါမှာ I go home ပြောရမလား I go to home ပြောရမလားဘယ်ဟာမှန်ပါတယ်လဲအဖြေကတော့ I go home ဆိုတာမှန်ပါတယ်ဘာဖြစ်လို့လဲဆိုတော့ home ဆိုတာကအခုဒီမှာသုံးထားတဲ့ home ဆိုတာက adverb of place ဖြစ်နေတယ်နေရာတစ်ခါတည်းပါထားပြီးဖြစ်တဲ့အတွက်ကြောင့်မို့သူရှိမှာ to ထည့်เสียမလိုပါဘူးအိမ်မှာအိမ်ကိုအိမ်တို့ဆိုတဲ့အဓိပ္ပာယ်တစ်ခါတည်းတက်ရောက်နေတာဖြစ်တယ်အဓိပ္ပာယ်အဲ့လိုဖြစ်နေတာဖြစ်တယ်ဒါကြောင့်မို့ I go home ဆိုရပါပြီ to ထည့်เสียမလိုပါဘူးအဲ့လိုပဲဒီ home လိုမျိုးဘာ preposition မှမထည့်ဘဲနဲ့သုံးတဲ့ adverb of place လုံးတွေတက်ရှိပါတယ်ဒီစလုံးတွေကိုသုံးမယ်ဆိုလို့ရှိရင် preposition ဘာမှထည့်เสียမလိုပါဘူးဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင် come here sit here ဒီမှာထိုင်ပါဒီမှာလာပါပြောတဲ့အခါမှာ come to here တို့ sit in here တို့အဲ့လိုမျိုးထည့်เสียမလိုပါဘူး come here sit here အဲ့လိုပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ here ကအခုန home လိုမျိုးပဲဒီမှာဆိုတဲ့နေရာကိုတစ်ခါတည်းဖော်ပြပေးနေတာဖြစ်ပါတယ်အဲ့လိုပဲ go there ဟိုကိုသွားပါဆိုတဲ့အခါမှာ go to there လို့ပြောเสียမလိုပါဘူး there ကဟိုနေရာဆိုတဲ့နေရာကိုဆိုတဲ့တစ်ခါတည်းနေရာသူ့ရှိမှာပါပြီးတာဖြစ်တဲ့ကြောင့်မို့ go there ပဲပြောရမှာဖြစ်ပါတယ်အဲ့လိုပဲနောက်တစ်ခုကကျောင်းသားတွေအများစုမားလေးရှိကြတဲ့စလုံးတစ်ခုကတော့ abroad ပါ abroad ဆိုတာနိုင်ငံခြားသို့နိုင်ငံခြားမှာဆိုတဲ့အဓိပ္ပာယ်ဖြစ်တယ်သူ့မှာနေရာတစ်ခါတည်းပါပြီးတာဖြစ်တယ်သူက adverb of place တစ်ခါတည်းဖြစ်နေပြီးတာဖြစ်တယ်ဒါကြောင့်မို့နိုင်ငံခြားသွားတယ်ပြောတဲ့အခါမှာ go to abroad ပြောเสียမလိုပါဘူး go abroad အဲ့လိုပြောရမှာဖြစ်တယ်နိုင်ငံခြားမှာနေတယ်ဆိုရင် live abroad my brother lives abroad အဲ့လိုပြောရမှာဖြစ်တယ်နိုင်ငံခြားမှာကျောင်းတက်တယ်ဆိုရင် study abroad နိုင်ငံခြားမှာအလုပ်လုပ်တယ်ဆိုရင် work abroad abroad ကတော့နိုင်ငံခြားမှာနောက်တစ်ခုရှိသေးတယ် overseas ဒါလည်းနိုင်ငံခြားမှာပါပဲဒါပေမဲ့ဒီ overseas ကြတော့ကိုယ့်နိုင်ငံနဲ့အဲ့ဒီနိုင်ငံခြားတခြားနိုင်ငံကကြားမှာပေါ့နော်ပြည်နယ်ခြားပြီးတော့တွားရတဲ့နိုင်ငံတွေမှာတုံးတာဖြစ်ပါတယ် overseas နိုင်ငံပြည်နယ်ကိုမခြားဘဲနဲ့တွားတဲ့နိုင်ငံတွေဆိုလို့ရှိရင်တော့ overseas တုံးလို့မရပါဘူးသူလည်းပဲအတူတူပါပဲတုံးတဲ့အခါမှာ go overseas live overseas အခုကျွန်တော်တို့နိုင်ငံနဲ့တရုတ်နိုင်ငံဆိုလို့ရှိရင်တော့ overseas တုံးလို့မရပါဘူးဂျာမာသူကပြည်နယ်ဖြစ်เสียမလို့ဘူးလေ okay ဟုတ်ပြီနော်အဲ့လိုပဲနောက်တစ်ခုကတော့ downtown ပါမြို့လေကောင်တို့မြို့ထဲတို့ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်သူကဒါကြောင့်မို့မြို့ထဲကိုသွားတယ်ဆိုရင် go downtown ဆိုရပါပြီ go downtown ထူထည့်เสียမလိုပါဘူးအဲ့လိုပဲအိမ်ထဲမှာဆိုလို့ရှိရင်အပေါ်ထက်အောက်ထက်အဲ့လိုရှိတယ်အပေါ်ထက်ကိုတက်သွားတယ်ဆိုလို့ရှိရင် go upstairs အဲ့လိုပါအောက်ထက်ကိုဆင်းလာတယ်ဆိုလို့ရှိရင်ဆင်းသွားပါဆိုလို့ရှိရင်တော့ go downstairs come downstairs အဲ့လိုပြောရမှာဖြစ်တယ် come to တို့ go to ထည့်เสียမလိုပါဘူးနောက်တစ်ခုကတော့အပြင်ဘက်မှာလို့ပြောတဲ့ outdoors ဆိုတဲ့စကားတစ်ခုရှိပါတယ် play outdoors အပြင်ဘက်မှာစော်တယ် go outdoors အပြင်ထွက်တယ်ပေါ့နော်အပြင်ဘက်ကိုသွားတယ်အဲ့လိုပဲ indoors လည်းရှိတယ်အိမ်ထဲမှာဆိုတဲ့အဓိပ္ပာယ်သူအဓိပ္ပာယ်ကအိမ်ထဲမှာဆိုတဲ့နေရာပါတစ်ခါတည်းပါနေပြီးသားဖြစ်တဲ့အကြောင်းမို့ to ဒီနောက်ထပ် preposition ထည့်ဆက်မလို့ပါဘူး stay indoors play indoors အဲ့လိုပြောမှာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ပြောပြချင်တာကတော့ stay home နဲ့ stay at home ဖြစ်ပါတယ်နှစ်ခုစလုံးကတော့မှန်ပါတယ်အိမ်မှာနေတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါပေမဲ့ stay home ကအဲ့ဒီ home က adverb လို့သုံးထားတာဖြစ်တယ်ဆိုတော့သိထားရမယ် preposition မှာသုံးစရာမလိုပါဘူး stay home I stay home on Saturdays အဲ့ဒီနေရာမှာ stay at home ပြောလို့ရပါတယ် at ထည့်လိုက်လို့ရှိရင် home က adverb မဟုတ်တော့ဘဲနဲ့
a ဆိုတဲ့ noun ဖြစ်သွားတာဖြစ်ပါတယ်။ဒါကြောင့်မို့ stay at home ဆိုလို့ရှိရင်အိမ်မှာနေတယ်။ at နဲ့တွဲမှာပဲ home ကအိမ်မှာလို့အဓိပ္ပာယ်ဖြစ်သွားတယ်။ဒါကြောင့်မို့ဒီ at နဲ့တွဲထားတဲ့ home ကအိမ်ဆိုတဲ့အဓိပ္ပာယ်ဟုတ်တယ်။ at မသုံးထားတဲ့ဟာကကျတော့အိမ်မှာဆိုတဲ့အဓိပ္ပာယ်သူကမှာဆိုတဲ့ verb ပါလဲနေရာတခါတည်းပါနေပြီးသားဖြစ်တယ်။